အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ပြပြချင်တာကဒါ iPhone ထဲမှာ iCloud အကောင့်ရှိတယ်ဒါပေမဲ့ iCloud အကောင့်ရဲ့ password ကိုမသိဘူးဆိုရင်တော့ကျွန်တော်တို့ iCloud password ပြန်ယူနေတော့မဟုတ် iCloud password ထွက်နေရောကျွန်တော်ဒီနေ့မှာပြပြချင်ပါတယ်အဲ့ဒါဆိုတော့ဒီနေ့ကရတဲ့အလုံးနေလဲရတယ်မရတဲ့အလုံးနေလဲမရဘူးဒါပေမဲ့မိတ်ဆွေတို့ဘာပဲဖြစ်ဖြစ်ပါတော့ try ကြည့်လို့ရတယ် အဲ့ဒါဆိုတော့ကျွန်တော်ဒီနေ့မှာ စမ်း ပြချင်တဲ့အလုံးကတော့ 4G Pro Max ပါ 4G Pro Max ကိုမှ iOS 60.2 တင်ထားတဲ့အလုံးလေးကိုကျွန်တော်စမ်းပြီးတော့ပေါ့နော် without password password မသိဘဲနဲ့ iCloud ထွက်တာလေးကိုကျွန်တော်တို့တစ်ချက်ပြပြကြပါမယ်အဲ့ဒါဆိုတော့ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ဒီ group လေးအကြောင်းကိုပြောချင်တယ်ကျွန်တော်ရဲ့ group ထဲမှာဒီလိုမျိုးပေါ့နော်ပိတ်တင်ငန်းစာလေးတွေကိုအခြေခံကနေစပြီးတော့နောက်ဆုံးအစင်းမြင့်ထိပေါ့နော်တင်ငန်းစာလေးတွေကိုတင်ပေးထားတယ် အခြေခံဝင်းဒိုးတင်ဒီကနေစပြီးတော့ဗောနော်ကျွန်တော်တို့ဖုန်းဆော့ဝဲဆက်ပြီးပိုင်ဆိုင်ရာတင်ငန်းစာဗီဒီယိုတုံးရကျော်ကိုတင်ထားပြီးသားဖြစ်တယ်အဲ့ဒါဆိုတော့မိတ်ဆွေတို့ဒီပိတ်ရက်မှာအိမ်မှာနေရင်းတဲ့ AAC လေ့လာခြင်းနဲ့မိတ်ဆွေကလည်းစတဒီကောင်းနေဆိုရင်ကျွန်တော်ရဲ့ group လေးကိုဝင်ပြီးတော့ AAC အိမ်မှာလေ့လာနိုင်ပါပြီအဲ့ဒါဆိုတော့အခုကျွန်တော်တို့ဒါဒီအိုင်ကလောက်အကောင့်ကိုဗောနော်အိုင်ကလောက်အကောင့်ကိုပတ်ဆော့မလိုဘဲနဲ့ကျွန်တော်တို့အရင်ဆုံးထွက်ကြည့်ရအောင်နော်အဲ့ဒါဆိုတော့အရင်ဆုံးကျွန်တော်တို့ခါတိုင်းလိုပဲဗောနော် setting နဲ့ကိုသွားပြီးတော့ဒီကိုယ့်ရဲ့အကောင့်လေးဗောနော်ကိုယ့်ရဲ့အကောင့်လေးကိုတစ်ချက်နှိပ်ပြီးတော့ sign out ဗောနော် sign out လေးကျွန်တော်တို့တစ်ချက်ထွက်ကြည့်ရအောင် เนาะအဲ့လိုမျိုးဆိုင်းအောင်ထွက်တဲ့အချိန်မှာတော့ဒါကျွန်တော်တို့ခါတိုင်းလိုပဲပေါ့နော်ပတ်ဆော့ပြန်တောင်းပြီဒါပေမဲ့ကျွန်တော်တို့အဲ့ဆိုင်းအောင်ကိုထွက်ခြင်းနဲ့ပတ်ဆော့ရှိလားဆိုတော့မရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့ဒါပတ်ဆော့မရှိတဲ့အတွက်ပေါ့နော် without password ပေါ့နော်ပတ်ဆော့မလိုဘဲနဲ့ထွက်ကြည့်အောင်အဲ့ဒါဆိုတော့ကျွန်တော်တို့ကဖုန်းစကရင်လော့ကိုတော့တည်ထားရမယ်နော်ကျွန်တော်တို့ကဖုန်းစကရင်လော့လက်ရှိသုံးနေတဲ့အနေထားပေါ့နော်လက်ရှိသုံးနေတဲ့အနေထားဖုန်းစကရင်လော့လေးကိုတော့ကျွန်တော်တို့တည်ထားရမယ်အဲ့ဒါဆိုရင်ကျွန်တော်တို့အရင်ဆုံး number 1 အချက်အနေနဲ့စကရင်တိုင်းကိုသွားပေးမယ် setting ထဲမှာကျွန်တော်တို့ screen time လို့တစ်ချက်ရှာလိုက်မယ်နော် screen time တစ်ချက်ရှာမယ်ပြီးရင်ကျွန်တော်တို့ဒီအောက်နေရပါတော့နော် content and privacy ကိုဝင်ပေးမယ်အဲ့ဒါလာလာချင်းတူက off ဖြစ်နေမယ်နော်ဒီလိုမျိုးလေး off ဖြစ်နေမယ်အဲ့အနေထားမှာကျွန်တော်တို့တစ်ချက် on ပေးလိုက်မယ်နော် တစ်ချက် on ပေးပါ on ပြီးတော့ကျွန်တော်တို့ဒီ share my location ရှိတယ်နော် share my location က along ဖြစ်နေတာကိုကျွန်တော်တို့ don't along နော် တစ်ချက်လုပ်ပေးပါ အဲ့ဒါလောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ screen passcode ကို internet ပိတ်ပြီးတော့ပြောင်းပေးရပါမယ် wifi သို့မဟုတ် internet sim card line ကိုအကုန်လုံး off လုပ်လိုက်ပါ off လုပ်ပြီးသွားရင်တော့ကျွန်တော်တို့ဒါ screen lock တစ်ချက်ထားမယ်ပေါ့နော်ဒီ face id နဲ့ passcode ကိုသွားမယ်ပြီးရင်ဒီမှာ passcode လေးလာပေါ်လိမ့်မယ်အမှကိုယ့်ရဲ့ passcode အဟောင်းကိုပေါ့နော်တစ်ချက်ရိုက်ထည့်ပေးပါ ပြီးတော့ねကျွန်တော်တို့ passcode တစ်ချက်ချိန်မယ်ပေါ့နော် whole out ကိုသွားပြီးတော့ change passcode ပေါ့နော် change passcode ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ home password ကိုထည့်ပေးနော် home password old password မှာ home password ကိုထည့်ပြီးတော့မှ password အစ်တစ်ခုခုပေါ့နော်မိတ်ဆွေတို့စက်ထည့်ပေးပါ နော် password အဲ့လိုမျိုးအစ်တစ်ခုခုစက်ထည့်ပေးပါ အဲ့ဒါဆိုရင်အဲ့ passcode အစ်တစ်ခုခုစက်ထည့်နေတာလေးကတော့ loading လေးနည်းနည်းကြာတယ် loading လေးနည်းနည်းကြာတယ်အဲ့ loading လေးနည်းနည်းကြာတော့မိတ်ဆွေတို့ခဏစောက်ပါအဲတမနစ်နှစ်မိနစ်လောက်တော့ကြာနိုင်တယ်တမနစ်နှစ်မိနစ်လောက်တော့ကြာနိုင်တယ်ခဏစောက်ဒီနေ့ထားမှ internet လုံးဝမချိတ်ပါနဲ့ wifi လုံးဝမချိတ်ပါနဲ့ဒီ passcode chain အစ်တစ်ချိန်နာကိုပေါ့နော်တမနစ်နှစ်မိနစ်လောက်တစ်ချက်စောင့်ပေးပါခင်ဗျာအဲ့ဒါဆိုကျွန်တော်တို့တမနစ်လောက်စောင့်ပြီးတဲ့အနေထားမှာတော့ဒီလိုလေးပြန်ဖြစ်သွားပြီနော်ဒီလိုလေးပြန်ဖြစ်သွားပြီ ဒီလိုလေးပြန်ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ဖုန်းကိုစကရင်လော့ချပြီးတော့เนาะဖုန်းလိုမျိုးလေးစကရင်လော့ချလိုက်ဖုန်းကိုစကရင်လော့ချပြီးလော့ပြန်ဖြီးမယ်ဖုန်းကိုစကရင်လော့ချမယ်ဖုန်းကိုစကရင်လော့ချပြီးတော့မှလော့ပြန်ဖြီးလိုက်เนาะ passcode အစ်တစ်နဲ့เนาะ passcode အစ်တစ်နဲ့လော့ပြန်ဖြီးအဲ့ဒါဆိုရင်ကျွန်တော်တို့ iCloud စမ်းထွက်ဖို့ပေါ့เนาะခဏတုန်းကကျွန်တော်တို့ Apple ID တွေကိုပြန်သွားမယ်ပြန်သွားပြီးတော့မှကျွန်တော်တို့ဒီအောက်နားလေးရပေါ့เนาะ sign out ကိုတစ်ချက်သွားမယ်အဲ့ဒီအနေထားမှာတော့ကျွန်တော်တို့ internet ချိတ်ပေးဖို့လိုသွားပြီเนาะအဲ့ဒါဆိုအခုကျွန်တော်တို့ဒါ internet wifi ပေါ့เนาะ internet wifi ချိတ်ပြီးသွားပြီเนาะ internet wifi ချိတ်ပြီးသွားပြီဆိုတော့ ကျွန်တော်တို့ Apple ID ကိုပြန်သွားမယ်အဲ့မှာကိုချိတ်ထားတဲ့အလုံးနေရာဒီလိုလာပေါ်နေရမယ်เนาะဒီမှာကြည့်ကြည့်လိုက်ကိုချိတ်ထားတဲ့အလုံးနေရာဒီလိုလာပေါ်နေရမယ်အဲ့လိုမျိုးကိုချိတ်ထားတဲ့အလုံးနေရာဒီလိုမျိုးလာပေါ်နေပြီဆိုရင်တော့ sign out ပေါ့เนาะကျွန်တော်တို့ sign out ကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးခဏလိုပဲ password တောင်းလိုက်မယ်เนาะဒီမှာ
password down လိမ့်မယ်အဲ့လိုမျိုး password down သွားပြီဆိုတဲ့အနေအထားမှာကျွန်တော်တို့ forgot password forgot password ကိုနှိပ်ပေးမယ်ပြီးရင်ခဏဆောင်ပေးမယ်အဲ့မှာကျွန်တော်တို့ဒီမှာကိုချိန်ခဲ့တဲ့ enter passcode ဆိုပြီး passcode လာ down နေပြီเนาะအဲ့မှာခဏကျွန်တော်တို့ recently ချိန်ခဲ့တဲ့၃နေအများကြီးကျွန်တော်ထည့်ပြမယ်เนาะ၃နေအများကြီးအဲ့ဒီလိုဒီဆိုရင်နေပြီးတော့မှဒီမှာကြည့်ကြည့်လိုက် Apple ID passcode ကိုအသစ်ထည့်ဖို့ကြာလာပြီပဲဖြစ်ပါတယ်အဲ့ဆိုကျွန်တော်တို့ Apple ID passcode အသစ်လေးထည့်ဆန်းကြည့်လိုက်တော့မယ်နော်ဟော Apple ID passcode အသစ်ပေါ့နော်အသစ်လေးကျွန်တော်တို့ထည့်ပြီးတော့ next တွားကြည့်ပါမယ်နော် next တွားလိုက်ပါပြီ Apple ID အသစ်ထည့်ပြီးတော့နော်ဒါဆိုရင် your passport has been changed လို့ပြသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ Apple ID ရဲ့ password ကိုတည်သွားပြီ Apple ID ရဲ့ password ကိုတည်သွားပြီဆိုတော့မိတ်ဆွေတို့ဒါ password ပြန်ယူခြင်းဆိုရင်လည်းဟုတ်တယ် SIM card တွေ email တွေလိုလားဆိုရင်မလိုခဲ့ဘူး sign out လည်းဒီမှာပြသွားပြီเนาะ sign out လည်းပြသွားပြီအဲ့ဆိုတော့ SIM card တွေ email တွေလိုလားဆိုရင်လည်းမလိုခဲ့ဘူး phone setting တွေကနေရင် passcode ကို change ပြီးတော့ကျွန်တော်တို့ဒါ iCloud account ပေါ့เนาะထပ်ဆန်းကြည့်တယ်သို့မဟုတ် password ပြန်ယူကြည့်ပါတယ်ဒါပေမဲ့ဒီနည်းကတချို့အလုံးတွေမှာမရဘူးဘလို့အလုံးနေမှာမရဘူးလေလို့ကျွန်တော်ကြည့်တဲ့အချိန်မှာ location ပေါ့နော် location မတူတာတွေအရင်တုန်းကသုံးခဲ့တဲ့ line မတူတာတွေဆိုရင်အဲ့လိုမျိုး Apple ကမပေးဘူးအခုကျွန်တော်ဖုန်းကဘာလို့ပေးလဲဆိုတော့ကျွန်တော်ကဖုန်းဆက်သုံးကြတဲ့ဒီ internet နဲ့သုံးတာအခုဒီလိုမျိုး passcode ကိုပြန်ယူတာလေဒီ internet line ကိုသုံးပြီးပြန်ယူခဲ့တယ်ဆိုတော့ကျွန်တော်အထင် internet line တူတယ်ကို passcode ကိုမေ့သွားတဲ့သူတွေအတွက်ဆိုရင်တော့ဒီနည်းလေးက60ရာခိုင်နှုန်းလောက်အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဒါကြောင့် message တို့လည်းဒါ Apple ID password မေ့သွားခဲ့တယ် email လည်းမရှိတော့ဘူးဖုန်းနံပါတ်လည်းမရှိတော့ဘူးဆိုရင်ဒီလိုမျိုး passcode လေးကိုတစ်ချက်ပြန်ယူဆန်းကြည့်လို့ရအောင်ကျွန်တော်ကဒီနေ့မှ video လေးတင်ပေးလိုက်ပါတယ်နောက်နေ့တွေမှာလည်းမြန်မာနှစ်တက်ကူတကြံရှိတဲ့အတွက်ဒါဒီ video လေးကလည်းဒါမြန်မာနှစ်တက်ကူ lesson bonus video လို့ပြောရင်လည်းမမှားပါဘူးဒါပိတ်တင်ခန်းစာလေးလည်းဖြစ်တယ်user တွေကိုယ်တိုင်ကလည်းလွယ်လွယ်ကူကူ like လုပ်လို့ရမယ်သင်ခန်းစာလေးတစ်ခုဖြစ်တယ်လို့ကျွန်တော်ထင်မြင်ယူဆတဲ့အတွက်ပေါ့နော်ဒီ video လေးကိုကျွန်တော် public YouTube မှာတင်ပေးလိုက်ခြင်းဖြစ်ပါတယ်ပြီးရင်ကျွန်တော်ရဲ့ YouTube channel ကလည်း subscriber 2,000 ပြည့်တော့မှာဖြစ်ပါတယ်အားကြောင့်ကျွန်တော်တို့အထိအမှတ်တစ်ခုပေါ့နော် subscriber 2,000 ပြည့်သွားတဲ့အထိအမှတ်ရောမြန်မာနှစ်တက်ကူအတွက်ရောအဲ့လိုမျိုးပေါ့နော်အကြောင်းအကြောင်းနေအကြောင်းဒီလိုမျိုးပိတ်တင်ခန်းစာလေးကိုကျွန်တော်ဒါ YouTube channel မှာတင်ပေးလိုက်ခြင်းဖြစ်ပါတယ်အဲ့ကြောင့်မိတ်ဆွေတို့ကလည်းကျွန်တော်ရဲ့ YouTube channel လေးကိုကြိုက်တယ်ဒီ video အသစ်သစ်လေးတွေကိုထပ်ပြီးတော့ကြည့်ခြင်းနဲ့ notify တွေတက်လာစေခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe and notify bell ခေါင်းလောင်းလေးတီးပေးကြဖို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ် be safe